ดีสุดาเลยเบ้แต่จันนโรอารมณ์ดีชิดาบิดาเบ้เลยจันนโรที่คิงยูเคนพ่อเสียนี่ถ้าด่าเลยโหซาบอลิด่าพ่อเสียดีเว็บชิดเลยจันนโรนี่เนี่ยรอกยิ้มสุดเลยที่มุ่งวิชาการจันนโรกูซิมารออ่ะตัวยิ่งมีเนี่ยชินิจามันรู้ดอจันนโรด่ารออยู่มาตั้งแต่ชีสามรู้บ่าวยี่เล่นนักการ์ดพ่อเสียลุงยี่คอมตีนี่เนี่ยการอดีแต่มาคุณเดมาซีมีมกูเสียละไหนอ๋อจันนโรตั้งแต่สูตรที่ได้เนี่ยจูบันสองเย่เมื่อสุดเลยดีกูซาบอลิน่ะเพื่ออาโลอัปยานลาดีสูบยามูยากาโรแต่จันนโรจูบันสองเย่นี่เสียไปบ้างดีก็รบยาจันนโรดีกินเล่นกันพอดีสุดาเลยเบอาจารย์นรุอาลุกที่ชิดาบิดาเวลิจันนรุอีคีนยูเคนพ่อเสียนี่ถ้าด่าเลยโหซาบอลิด่าพ่อเสียดีเว็บชิดเลยจันนรุนี่เนี่ยรอกยิ้มสุดเลยดีมุ่งวิชาการจันนรุกูซิมารอตัวยิ้มยิ้มเนี่ยชินิจามันรู้ดอจันนรุด่ารออยู่มาตั้งแต่ชีสามรู้บ่าวไอ้ดีตัวจามรู้เว้ยจันนรุเนี่ยท้องเสียตัวมากินเล่นกันถ้าพ่อเสียลุงยิ้มยิ้มยิ้มก็ไม่ดีสุดหรอกဒါကျွန်တော်တို့ဖွဲ့စည်းပြီးတော့ဒါကျူပန်လှူဆောင်မှုတွေလည်းရှိတယ်။လောလောဆယ်ကျွန်တော်တို့အနေနဲ့ဒီပြန်လည်ပေါင်းစည်းတဲ့အဆင့်ကိုတော့မလုပ်သေးသေးတဲ့အောင်တော့မှာပေါ့လေ။အဲ့ဒီအချိန်ကာလတော့ကျွန်တော်တို့အနေနဲ့လက်ရှိဖြစ်ပေါ်နေတဲ့ဒီနိုင်ငံရေးခင်းချင်းနဲ့လိုက်လျောညီထွေတဲ့အရင်မျိုးသားရေးရကိစ္စရတွေကိုအတူတကွပူးပေါင်းလှူဆောင်ကြဖို့ကျွန်တော်တို့ဖွဲ့စည်းခဲ့တဲ့ကော်မတီဖြစ်တဲ့အဲ့ဒီကော်မတီကလည်းပဲဒီကဲတဲ့စနစ်တကာလာမှာဆိုရင်တော့ကျွန်တော်တို့လည်းဟိုစားပေါ်လေဟိုယူအောင်မြင်တဲ့အလုပ်တွေကျွန်တော်တို့အများကြီးလှုပ်ဆောင်နိုင်ခဲ့တဲ့သတ္တကတွေလည်းရှိပါတယ်ဆိုတော့ကဒီလက်နက်ကန်များပြန်လဲပေါင်းစည်းရေးဆိုတာတော့ဘယ်ကရင်တည်းရဲ့ဟိုရှင်တမပဲရှိရှိအကုန်လုံးကတော့တထတဲ့အတူတူပဲရှိနေကြမယ်လို့တော့ကျွန်တော်တို့နားလည်တယ်အဲလို့တော့လည်းပဲလက်ရှိပုံမှန်နေထားမှုတဲ့နိုင်ငံရေးအခင်းအကျင်းတစ်ခုအောင်မှာတော့အဲလူရဲ့ဟုတ်စားပါလေလှုပ်ရှားမှုတွေသူရဲ့လုပ်ငန်းတွေအဲသူရဲ့ယက်တီမှုတွေအရောဒါအမြင်အားဖြင့်တော့အသွင်အမျိုးမျိုးရှိနေကြတယ်ရှိလဲရှိနေစေဖြစ်တယ်သို့တော်လည်းပဲကျွန်တော်တို့ရဲ့ဒီရှင်ထဲမှာစိတ်ထဲမှာရှိနေတဲ့ဒါခရင်ဆိုတဲ့အာတိတကတော့အတူတူပဲရှိနေကြမယ်လို့တော့ကျွန်တော်အနေနဲ့ကတော့အဲ့လိုပဲနားလည်ပါတယ်ပြောချင်တာလေဒါကျွန်တော်အမြင်တစ်ခုတည်းနဲ့ကျွန်တော်ပြောတာချက်ပေါ့လေဟိုကျွန်တော်တို့ကရင်ခေါင်းဆောင်ဒီအတူတူမျက်နှာချင်းဆိုင်ထိုင်ပြီးတော့မှအပြန်လာညှိနှိုင်းပလဲဟိုစားပေါ့လေဆွေးနွေးသတ်သားအဖြစ်ရှာတာကိုတော့ကျွန်တော်ကတော့ပူတော့အာသန်လေပူတော့လည်းအဲ့ဒါကိုကျွန်တော်တို့မျှော်လင့်တယ်အဟိုစားပေါ့လေဒါကျွန်တော်ရဲ့ဒီဟိုစားပေါ့လေနိုင်ငံရေးရည်ချေရပဲပြောပြောဒီအမျိုးသားရေးဆောင်ရွက်မှုအတိုင်းအတာရပဲပြောပြောကျွန်တော်အနေနဲ့တော့အဲ့လောက်ထိကိုဒီအပေါ်မှာသုံးသပ်ချက်တစ်စုံတစ်ခုပြီးဖို့ဆိုတာတော့လောလောဆယ်ကတော့အစဉ်အသင့်မဖြစ်နိုင်သေးဘူးခင်ဗျကျွန်တော်ရဲ့အာတိတကုဏပြောသလိုမျိုးပဲကရင်လိုရင်ထဲမှာရှိနေတဲ့ဒီဗီဇလေးကိုကျွန်တော်တို့ကလက်ရှိဖြစ်ပေါ်နေတဲ့ဒီအခြေအနေပေါ်မှာကျွန်တော်တို့ပြန်လည်ပေါင်းစည်းနိုင်တဲ့ဒီအချင်းချင်းတစ်ခုကိုရောက်ရှိနိုင်ဖို့အတွက်ကျွန်တော်တို့မှဒီလိုလိုခက်ခဲရှိတယ်ဆိုတာကိုတော့ကျွန်တော်တို့ဒီတက်ဆန်တဲ့ပြင်ခေါင်းဆောင်တွေအားလုံးမျက်နှာရှင်ဆိုင်တိုင်းပြီးတော့စကားပြောတာကပို့ပြီးတော့အလင်းတရားရှိတယ်လို့ကျွန်တော်အဲ့လိုပဲသာမင်းတရှိုင် BGF လို့ပြောတာချက်ပေါ့လေBGF တခုလုံးရဲ့ဟိုအရေးအရာကိစ္စရတွေကိုလည်းပဲကျွန်တော်အနေနဲ့တော့နန်းနန်းဆဆတော့ကျွန်တော်သိရှိနိုင်စွမ်းမရှိပါဘူးအဲ့တို့တော့လည်းပဲကျွန်တော်တို့ကရင်လက်နက်ကန်တပ်ဖွဲ့စီလူညီညီကော်မတီမှာကျွန်တော်တို့အတူတကွလှုပ်ဆောင်ခဲ့တဲ့ BGF ကောင်းဆောင်တွေရဲ့အဲဟိုစားပေါ့လေဒီစိတ်နေသဘောထားလို့ပဲပြောမလားဒါမှမဟုတ်သူတို့ရဲ့ဟိုသွားနေတဲ့ဒီ policy ပေါ်မှာခံယူခြင်းလို့ပဲပြောမလားအဲ့ကျွန်တော်တို့ရဲ့ထိတွေ့ဆက်ဆံရင်းနှီးမှုတွေတော့အများကြီးရှိခဲ့ပါတယ်ဒီ BGF အနေနဲ့ကအခုရှင်စစ်ကောင်စီရဲ့အထောက်ပံ့ကိုမြင်ယူတော့ဘူးညီညီချင်းပဲဟိုတွားကျင်တယ်ခရင်ကြီးချင်းပြစ်ခတ်တိုက်ခိုက်တာပြနေရတဲ့
นี่ตัวเสียจอในทายว่านี่จอกันตัวจริงเลยสุดาเลยจนรู้กินจะมีตาลูกตัวอะไรมันทำมิงลาชีเดอูตาบอลิสกัดคูปีเดมิงลาชีเดอพยองเลมุตคูปีเดจนอดีตยาตลอดส่วนเลยบีเจสุดาเลยเสียรู้ตีได้ทำเลยกูจะลีกูนี่มาส่วนจนรู้ที่คีบีสุดาพี่บอลอะไรเอเดียนี่เนี่ยท่องจะเสมาบีเจสุดาพี่บอลอะไรตัวดูบลูเวကိုအတွေ့အမျိုးမျိုးပြောင်းလဲပြီးတော့ဖြစ်ပေါ်ခဲ့ပေမဲ့ကျွန်တော်တို့ ਨੇ ဘောင်းသင်းဆက်ဆံတီတွေးဆက်တီတွေးနေရတဲ့ဒီ BJ ကောင်းဆောင်တရားတော့သူတို့လည်းကရင်မျိုးသားဖြစ်တဲ့အတွက်ကြောင့်မလို့ပေါ့လေဒီကရင်အမျိုးသားလူမျိုးမှုဆိုတဲ့ပန်းတိုင်အပေါ်မှာတော့လကောင်းကရင်မျိုးသားဒေါ်လန်ကြီးအပေါ်မှာတော့လကောင်းသူတို့အနေနဲ့ကတော့မရေးမရန်သူတို့စိတ်ထဲမှာတော့သူတို့အာသီတာထဲမှာကတူရဲ့ရင်ထဲမှာတော့ဒါတရားတော့ကရင်ဆိုတဲ့ဒီဘူဇာပေါ်လေဗီဇာတော့ပြီးွားရှိတယ်လို့ကျွန်တော်တို့ဒါသိရှိရတယ်တစ်ဆက်ထဲမှာပဲလို့ကျွန်တော်အရင်တော့လည်းကျွန်တော်ပြောဘူးတာရှိတယ်ဘူမာစင်ကဘူစင်ဒါကျွန်တော်တို့ဘူမကြီးဆော့ချစ်လို့ပေါ့ဘီဂျေမာစင်ကနကဆရာပြောတဲ့ဒီ SCC ဘဲကနေအတောက်ပန်းနေမယူတော့ဘူးဆိုတဲ့ဒါဟိုအဲ့ဒီအပေါ်မှာပြောနေတဲ့ကျွန်တော်တို့ကောင်းဆောင်နေလဲကျွန်တော်တို့အများကြီးလက်တွဲဆောင်ရွက်မှုတွေလုပ်ခဲ့တယ်သူအနေနဲ့လည်းပဲကရင်လက်နက်ကိုင်စီလုံးကြီးကော်မတီမှလည်းလက်ရှိအတွင်းမှုတယောက်လည်းဖြစ်တယ်ကျွန်တော်တို့ပေါင်းသိဆက်ဆံချီးကျူးဆက်ဆံအသမြကတော့ကရင်မျိုးသားအကျိုးတွဲပေါ့လေကျွန်တော်တို့မလုံနိုင်တဲ့အလုပ်တွေအများကြီးကိုလည်းသူလုပ်ပြီးနိုင်ခဲ့တာရှိတယ်ရုပ်ပန်းဆိုင်ရာကိစ္စရာတွေမှန်တော်လကောင်းဒီစိတ်ပန်းဆိုင်ရာကိစ္စရာတွေမှန်တော်လကောင်းတော်တော်လေးကိုကျွန်တော်တို့ဆောင်ရွက်ပြီးနိုင်ခဲ့တဲ့ဟာတွေကိုလည်းကျွန်တော်တို့အနေနဲ့တော့ဒီမှပြောမှာဖြစ်တယ်လေနင်းစားလာပြီလားဆိုတာကလည်းပဲခုနကပြောသလိုမျိုးပေါ့နော်ဒါကျွန်တော်တို့ကကရင်လက်နက်ကန်အဖွဲ့စည်းစုပေမဲ့တမိုင်းကြောင်ရတော့လကောင်းပတူနေမြင်နေချာရတော့လကောင်းဒါကျွန်တော်တို့ဖြစ်တည်မှုရတော့လကောင်းကျွန်တော်တို့ကဘုရားကွဲပြားမှုတွေရှိလို့လောလောဆယ်ရတော့ကျွန်တော်တို့ကဘယ်တစိမြင်မြင်လေးကျွန်တော်တို့ရက်တိခဲ့ရတာရှိတာပေါ့ခုနကကျွန်တော်ပြောသလိုပဲလေအဲ့လိုမျိုးအဖွဲ့အစည်းတစ်ခုရဲ့အခြေအနေကိုသုံးသပ်ပြောဆိုတာတို့ဘာတို့ကတော့ဟိုကျွန်တော်အနေနဲ့ကတော့အလားတိတော့ဘုရားနည်းနည်းများအားနည်းချက်ရှိနေတယ်ထင်တယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်နားလည်တာကတော့ပေါ့လေခုနကဟိုကျွန်တော်တို့ကရင်ကောင်းဆောင်ကြီးအားလုံးတိုင်ပြီးညီနိုင်ချစ်တွေ့ဆက်ဆံဒီဒီအပေါ်မှာပဲအဲ့ဒါကတော့အခြေခံကြမယ်လို့ကျွန်တော်တို့အနေနဲ့ဟိုနေကြလာပြီလားအလန်းဝင်းနေစလားဆိုတာကိုတော့ကျွန်တော်အနေနဲ့ဟိုပြောတာလက်တွေ့ကြမှတင်ပါတယ်ခင်ဗျာဟုတ်တယ်ကျွန်တော်တို့ကရင်အမျိုးသားတွေဆိုတာကလည်းပဲပင်ကိုအားဖြင့်တော့ဒါဟိုကိုတောင်ရထဲမှာကိုအိမ်ရထဲမှာကိုကကို easy နေတယ်လို့တဲ့ visa ကတော့အားလုံးရှိကြတယ်သို့တော့ဒီတနင်္ဂနွေလို့ဒီပေါ်နေတဲ့စစ်ပေါင်းကျင်းနေတဲ့ကာလတစ်ခုအမှကတော့ကျွန်တော်တို့အနေနဲ့ဒါကိုလည်းလွန်ဆန်းလို့မရပါဘူးကျွန်တော်တို့ကရင်ပြည်နယ်မှာလည်းတနင်္ဂနွေလို့ဖြစ်ပေါ်နေတဲ့ဒီစစ်ပေါင်းကျင်းတဲ့ကိစ္စအနေဆက်ဆံပြီးတော့ဒါတိုက်ပွဲတွေပြန်လည်းဖြစ်ပေါ်ခဲ့တာရှိတယ်အဲ့ဒီအတွက်ခုနကဆရာပြောသလိုမျိုးဒီစစ်ပြေဒုက္ခတွေဒီဒီမှာထဲဝဲကြောကြုံတွေ့ခဲ့ရတာလည်းရှိတယ်ကျွန်တော်တို့အနေနဲ့ပေါ့လေဒါတွေကလည်းတနင်္ဂနွေလုံးပုံမှန်လေထားမဟုတ်တဲ့အချင်းချင်းတစ်ခုမှတော့ဒီနိုင်ငံထဲမှာဆက်ဆပြီးတော့ပတ်သက်နေရတဲ့ပြည်ပြည်နယ်အနေနဲ့တော့လကောင်းပြည်ပြည်သူလူထုတွေရဲ့နေရာဒေသအနေနဲ့တော့လကောင်းကျွန်တော်တို့ကဒါမလွဲမသွေဒါကြုံတွေ့ခဲ့ရတဲ့ဒါကိစ္စရည်ဖြစ်တယ်ပေါ့လေအခုကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဒီကြားထဲမှာပေါ့လေကိုလူချင်းသားတော့ပြည်တော်စုတစ်ခုလိုရဲ့ငြိမ်းချမ်းရေးကိုလူချင်းတယ်သို့တော်ဒီလူမျိုးတနိုင်ငံလုံးစစ်ပေါင်ကျင်နေတဲ့ကာလအောက်မှာတော့ကျွန်တော်တို့ကဟိုဒီထိတ်ထိတ်သေးသေးလှုပ်နေတဲ့ကြားနေကျွန်တော်တို့ကရင်ပြည်သူလူထုတွေရဲ့ဒီစစ်ဘေးဒဏ်ခံရတဲ့ကိစ္စရတွေလည်းတနည်းတစ်ခြားခြေပြန့်လာတယ်ဆိုတာလည်းဒါပဂတိရှိတရားပဲဖြစ်ပါတယ်သို့တော်လည်းပဲဒီလက်နက်ကန်တပ်ဖွဲ့စီလုံးညီညွတ်ရေးကော်မတီအနေနဲ့ကတော့ဒီတမခုနှစ်တည်းမှာစစ်မီးမကူးဆက်လာနိုင်အောင်ဒါကျွန်တော်တို့အတဏ္ဍာန်စုံတိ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 နဲ့ကျူပန်ဆောင်ရွက်မယ်ဆိုတဲ့ဒီဘုရားပေါ်လေအဲနှစ်ဖက်အလုံးအပြန်လာဒီဆုံးဖြတ်မှုအရာကတော့ဒါကျွန်တော်တို့ကျူပန်ဆောင်ရွက်နေဆက်ဖြစ်ပါတယ်ခင်ဗျာ
อ่าดีจ้าเรมาเลยจันทรุปเป็นมาเลยอันนี้จะได้ไม่ใช่บาร์เลยดาจันทรุปดิลุมิโอแต่ในงานโลกมาคุมาพี่นี่เด็กเชียงมาดอจันทรุปดีคุณอาก็เจอนี่เด็กดีเล่นกันทั้งพวกสิลุนี่ก็มีสุราเลยจันทรุปสิวิมคนงานก็ได้แล้วลาบังจดอมยามยาชินี่เด็กคนงานอ๋อจันทรุปเลยจูบันสองยันนี่เด็กพี่เด็กตัวดีกินมิวดากองสองดีเป็นพี่กินบิลูจูดีเบบีกินตัวลังยี่เดมาป่าวินปัตเตนี่เดดิตาบุตามูดาตาพ่อวินอาลูดีเบบีที่จันนรูอาลูดีดากินมิวดาลูมิอายตัวบอลีดิจันนรูดาสัญญาเกเรปกุจิเบบีเดสุรอนาเลมูเดียรอชิจับิดานาเลมูเดียรอตูบิดาลูจันนรูนาเลเดแต่เสด็จมาเวจันนรูโอซาบอลียูจิดาเดเช็ดเช็กรอดีจันทรุดีปีดังสุดเลยมาดูดูว่านี่ทันจ้าเลยแต่ในนั้นลุงยมยาอาลูนี่เด็ดแต่บีดีพี่เด็ดด้วยจำลูกบอลีเนี่ยจันทรุก็ยินดีได้คู่เบจันทรุได้มาคู่นี้ได้คู่เบจันทรุดีได้คู่เบนี่จันลูกก็รอดายี่สิบขันยันนายมาเอาหูสุราเลยจันทรุอาลูน่าเลยมุดดูดับปัดเลยชอบอยู่ไล่เมื่อสุนทรจันทรุยินดีว่าสุนทรจันทรุกินเล่นกันพอสิมีอาลูอ่ะNC ကိုတူတူလက်မှတ်ရထုတ်ခဲ့တယ် NC မှာပါတဲ့သဘောတူညီချက်တွေကိုအကောင့်ထဲပေါ်တဲ့နေရာမှာလည်းအတူတူဆောင်ရွက်မှုတွေလုပ်နိုင်ခဲ့တယ်ချုပ်ပြောလိုက်မယ်ဆိုရင်တော့ဆရာရဲ့ကျွန်တော်တို့ပြောနေတဲ့ညီချမ်းကြီးပြီးအပြည်တော်စုညီချမ်းကြီးဖြစ်တယ်ကျွန်တော်တို့တိုင်းရင်းသားလူမျိုးများအားလုံးရဲ့ဘိုးစားပေါ်လေးဘင်ကူဒါမူလအခွင့်အရေးဖြစ်တဲ့ဒီမိုကရေစီရေးမျိုးသားတန်းတူရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေကိုပေါ်ဆောင်ပေးနိုင်မယ်ဖက်ဒရယ်ဒီမိုကရေစီပြည်တော်စုတည်ဆောက်နိုင်မှသာလျှင်ကျွန်တော်တို့အနေနဲ့ပြည်တော်စုညီချမ်းကြီးကိုရရှိနိုင်မယ်ပြည်တော်စုညီချမ်းကြီးရရှိမှသာလျှင်ကျွန်တော်တို့ဒီပြည်တော်စုမှာနေထိုင်တဲ့တိုင်းသားလူမျိုးများအားလုံးကျင်းလူမျိုးများအပါအဝင်ကျင်းဒီသားအပါအဝင်လည်းသာဝရညီညီချမ်းချမ်းနဲ့နောက်လာနောက်သားမျိုးဆက်ပြည်တွေကိုကျွန်တော်တို့အမွေကောင်းပေးနိုင်မှာဖြစ်ပါတယ်ဆိုတဲ့နားလည်မှုတွေရှိပြီးသားတူပြီးသားဦးစားပေါ့လေခိုင်မာပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ကရင်ကောင်းဆောင်ဒီအားလုံးကလည်းပဲဒီခိုးစားပို့လေကျွန်တော်လည်းပို့ပြီးတော့နိုင်ငံကြီးရရောအမျိုးသားကြီးဒေါ်လာကြီးရရောအများကြီးဖြတ်တန်မှုတွေအများကြီးရှိတဲ့ကောင်းဆောင်ဒီဖြစ်တဲ့အတွက်ကြောင့်မလို့ဒီချိန်မှာတော့ဒါတော့ကျွန်တော်တို့မတွေ့ဆုံနိုင်လာတို့အတူတူကပူပေါင်းလှုပ်ဆောင်မှုမရှိနိုင်လာတို့ရတော့ဒါကျွန်တော်တို့အနေနဲ့တော့ဝန်ဆရာမဟုတ်ဘူးဒါလက်ရှိကျွန်တော်တို့တနင်္ဂနွေလို့ကြုံတွေ့နေရတဲ့စစ်ပောင်းကကျေတဲ့နိုင်ငံကြီးရှင်နေမှုပောင်းကကျင်းမြောင်းနေတဲ့ကာလတကူအမှာကတော့ကျွန်တော်တို့အနေနဲ့ကိုရှိတဲ့နေရာမှာကုပြည်သူလူထုတွေအတွေ့ပေါ့လေညွန်မနာတော့ပြည်တော်လူတခုလုံးအတွေ့ပေါ့ဗျာသို့တော်လည်းပဲဒီလူမျိုးအခြေအနေတခုအမှာတော့ကိုဒီသာပြည်သူလူထုတွေအတွေ့ဒီခိုင်နေနာမှုအနည်းဆုံးနဲ့မဖြစ်အောင်ကျွန်တော်တို့တိတိသေးသေးလုပ်ရင်းနဲ့ဒါကျွန်တော်တို့ဒါနဲ့မို့လို့ကျွန်တော်တို့မြန်မာနဲ့ခုနကပြည်တော်စုညီချမ်းကြီးပြည်ရင်မျိုးသားလူမျိုးကြီးလို့ခေါ်တဲ့ဒီဘူဇာပေါ်လေး platform ပေါ်ပြန်တက်နိုင်အောင်တော့ကျွန်တော်တို့အနေနဲ့ပြည်တော်စုကြီးကိုရှေ့ရှုပြီးတော့ကျွန်တော်တို့အားလုံးဆောင်ရွက်ကြလိမ့်မယ်လို့ကျွန်တော်အနေနဲ့ကတော့အဲ့လိုပဲယုံကြည်မှုရှိပါတယ်ခင်ဗျ